ငါအိမ်မွားလေးပြီးစင်းလာခဲ့ရဟာ။ဟင်ဘာဘာဘာဖြစ်လို့လဲ။အော်အခုချိန်မျိုးဦးလဲလဲလှုပ်နေပြန်ပြီ။အိမ်မွားကပြီးစင်းလာပါတယ်ဆိုမှတော့ခိုးပြင်းမလို့ပေါ့ဟာ။အန်တီလေးကသူ့မိတ်ဆွေတာကြော်ထိုက်ဆွဲသူနဲ့ငါ့ကိုပေးစားဖို့ကြိတ်ပြီးစီစဉ်နေရဟာ။အဲ့ဒီကြော်ထိုက်ကလည်းလေငါ့လိုချင်လို့ဆိုပြီးတော့အတွင်းကိုလိုက်ပြောနေရ။နင်းနဲ့မခွဲရဘူးဆိုလို့ရှိရင်ဒီနီလန်တလန်နဲ့ရှိရဟာ။နေမျက်နှာဘာဖြစ်နေရတော့ညောင်ကမခိုးချင်လားဟာဟာမဟုတ်ပါဘူးညောင်လေရုပ်တရည်ကြီးဆိုတော့ငါလည်းဘာလို့လို့ဘာကန်ရမှမသိဖြစ်သွားတာပါကဲခိုးပြည်တာဟုတ်ပါပြီနောက်ပြန်သွားကြမှာဟဲ့အဲ့နေစီစဉ်ရမှာလေမင်းကြီးကနေဖို့စားဖို့အကုန်လုံးစီစဉ်ပြီးတော့မှနေလာခိုးရမှာလားအဲ့ရုပ်တရည်ကြီးဆိုတော့ငါအဲ့ဒါကိုပြောတာနော်ခုငါ့မှာပတ်စံလည်းဘာမှပါမလာဘူးကဲမထူပါဘူးဟာငါ့ညာလိုက်ခဲ့နေရလေခိုးပြီးပါတယ်ဆိုမှမိဘအိမ်ကိုပြန်စရာလားပတ်စံတော့ကစိတ်ပူနေနဲ့ငါ့မှာရှိလောက်ထည့်လာခဲ့တယ်ပြီးတော့လက်ဝတ်လာစားရလဲပါပဲလေအဓိကအခုပဲသွားကြမယ်ဆိုတာစဉ်းစားဟိုခိုးပြီးုံနေမှာမပြီးတော့ဘူးနော်ဟိုခိုးပြီးပြီဆိုရင်ငါတို့ကအိမ်ဆောင်တွေဖြစ်သွားပြီနော်အဲ့ခါကျရင်ငါတို့ကဘာလုပ်လို့မယ်ဘာမှနေရမယ်ဘာစားရမလဲအဲ့ဒါအကုန်လုံးနေ့မှအဲ့လောက်တော့ခက်ခဲများနေဆိုလို့ရှိရင်နေ့နဲ့နေ့ပြန်လိုက်တော့ပတ်ပတ်မလည်းငါဘာလဲငါစဉ်းစားပြီးအစီအပြေနေတာတွားလိုက်တော့ဟေးဟေးနေပါဦးမဟုတ်ပါဘူးနင်ဘာဖြစ်နေလဲငါပြောတာစုံနားတော်မှာနင်ဘာမှပြောမနေလဲနော်ကဲဖြစ်စမ်းပြအကြောင်းရအောင်သူတို့ပဲရင်ဆိုင်ကြတာပေါ့ငါလည်းလာလိုက်ခဲ့နင်စိတ်ကြီးတယ်ဟဲ့အထုတ်တယ်ရောအေးဟဲ့တကားဖွင့်ပြီအေးချီပီးတင်လိုက်စတော့ရက်ခုမပြေးတော့ဟဲ့စားစားစား